အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ Lesson-32 ပဲဖြစ်ပါတယ်။ဥစ္စာနံပါတ်3ရဲ့နံပါတ်5ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်။နံပါတ်5 square root of 1.69 လို့ပေးထားပါတယ်။ကိန်းတစ်ခု၏နှစ်ထပ်ကိန်းကိုလိုချင်ထိုကိန်း၏နှစ်ထပ်ကိန်းသိရပါမယ်။ထို့ကြောင့်နှစ်ထပ်ကိန်းရှာပါမယ် 1.69 equal တသမဖြောက်ပါမယ်ရရှိလာသောတန်ဖိုးသည်169 by 100ပဲဖြစ်ပါတယ်။169 the 30 square ပါ100 the 10 square ပါနှစ်ထပ်ပုံထုတ်ပါမယ်ရရှိလာသောတန်ဖိုးသည်30 by 10 the whole square ပဲဖြစ်ပါတယ်နှစ်ထပ်ကိန်းသိရင်နှစ်ထပ်ကိန်းရင်းရှာပေးလို့ရပါပြီထို့ကြောင့် square root of 1.69 equal 1.69 ရဲ့နေရာမှာ30 by 10 the whole square အစားသွင်းပါမယ်ရရှိလာသောတန်ဖိုးသည်30 by 10ပါdecimal နဲ့ပြပါမယ်ရရှိလာသောနှစ်ထပ်ကိန်းရင်းကိုပြောပါဆိုရင် 1.3 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ